ဒီကနေ့ကျွန်တော်တို့အားလုံးခွန်အားယူဖို့အတွက်နော်ကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့အလင်းဤသားသမီးများ Children of Light အလင်းရဲ့သားသမီးများဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ကျွန်တော်တို့ဖတ်ကြားမဲ့တမန်ကျမ်းစာကတော့အေဖက်အခန်းကြီး9အငယ်8ကနေ14ဖြစ်ပါတယ်လွန်ခဲ့တဲ့ပတ်ကကျွန်တော်တို့အခန်းကြီး9အငယ်1ကနေ9ထိကျွန်တော်ဆွေးနွေးပြီးဒီပတ်ကကျွန်တော်8ကနေ14ထိဖတ်ပြီးတော့ကျွန်တော်တို့ခွန်အားယူကြမှာဖြစ်ပါတယ်အထက်ကာလ၌တင်တို့သည်မောင်မိုက်အတိဖြစ်ကြ၏ယခုမူကားသခင်ဖျား၏အလင်းဖြစ်ကြ၏တို့ဖြစ်၍အလင်း၏သားကဲ့သို့ကျင့်နေကြလောအလင်းတော်၏အကျိုးမူကားအလုံးစုံသောကောင်းမွန်ခြင်းဖြောင့်မတ်ခြင်းသစ္စာစောင့်ခြင်းဖြစ်သည်သခင်ဖျားနှစ်သက်တော်မူသောအရာသည်အဘယ်အရာဖြစ်သည်ကိုသင်ကြလောအကျိုးမဲ့သောမှောင်မိုက်အမှုတို့နှင့်မဆက်ဆံသည်တာမကထိုအမှုတို့၌အပြစ်ကိုပြကြလောအကြောင်းမူကားတင်တို့သည်စိတ်ကြွယ်ရာ၌ပြုသောအမှုတို့ကိုစကားပြောခါမျှ၌ညစ်ညူးခြင်းပါသေး၏အပြစ်ထင်ရှားသောအရာရှိသမျှတို့သည်အလင်းဖြင့်ထင်ရှားကြ၏ထင်ရှားစေသောအရာရှိသမျှသည်လည်းအလင်းဖြစ်၏ထို့ကြောင့်အိပ်ပျော်သောသူနိုးလော့တေခြင်းမှထမြောက်လော့တို့ဖြစ်လျင်ခရစ်တော်သည်အလင်းကိုသင်အားပေးတော်မူမည်ဟုဆိုသည်ဖတ်ကြားတော်ကျမ်းဖြင့်ရောက်တိုင်းကိုဘုရားရှင်တပံကောင်းကြီးပေးပါစေအာမင်အလုံးထိုင်နေပါဒီကနေ့ကျွန်တော်တို့ခုနဖတ်သွားတဲ့ကျမ်းလေးကိုခြုံပြီးတော့ကျွန်တော်ရိုးရိုးစကားနဲ့ပြန်ပြောမယ်ဆိုရင်အဲ့ဖက်အသင်းတော်ဟာအရင်တုန်းကမယုံကြည်ခင်တုန်းကတော့အမှောင်ဖြစ်ခဲ့ကြတယ်အမှောင်ထဲမှာနေတယ်လို့မပြောဘူးနော်အမှောင်အတိဖြစ်တယ်သူတို့ကိုယ်တိုင်ကအမှောင်ဖြစ်နေတယ်အဲ့တော့မယုံကြည်သူတွေရဲ့ဘဝဒီအမှောင်လောကဖြစ်တယ်ဆိုတာကျွန်တော်တို့သိဖို့လိုတယ်တမန်ကျမ်းစာနော်မယုံကြည်တဲ့ခရစ်တော်ကိုမယုံတဲ့သူဒီအမှောင်ထဲမှာနေပြီးတော့နေတာမဟုတ်အမှောင်ကိုအမှောင်ဖြစ်တယ် they are darkness themselves နော်အဲ့ဒါရေးကြည့်တယ်နောက်တစ်ခါအခုတော့တဲ့သခင်ရှုခရစ်ကိုယုံကြည်တဲ့အတွက်ကြောင့်ဖယားသခင်ရဲ့အလင်းဖြစ်သွားကြပြန်ပြီယုံကြည်သူအားလုံးဒီအလင်းလို့သတ်မှတ်ထားပါတယ်အဲ့တော့အမှောင်မဟုတ်တော့ဘူးအလင်းဖြစ်တဲ့အတွက်ကြောင့်အလင်းရဲ့သားသမီးကဲ့သို့နေ့စဉ်သွားလာနေထိုင်ပြုမှုကြတော့လို့ပြောထားတယ်ညမှာလုပ်တဲ့အရာဒီတဲ့လူတွေကိုပြဖို့မပြောနဲ့ပါးစပ်နဲ့ပြောဖို့တောင်မရဲတဲ့အရာတွေအများကြီးရှိတယ်တိုးတော့တင်တို့ဒီညအမှမနေတော့ဘူးနေ့မှနေကြတယ်အဲ့ဒါလို့နီးနဲ့ကိုကအလင်းဖြစ်သွားတဲ့အတွက်ကြောင့်အလင်းမဟုတ်တဲ့လူကိုလည်းပဲဒီအလင်းကနေသူတို့ကိုပြပါတဲ့ဥပမာအမှောင်ထဲမှာသွားတဲ့ဘာမှမတွေ့ရပေမဲ့အလင်းရှိလို့ရှိရင်ဘာရှိတယ်ဆိုတာသိရတယ်နော်အမှောင်ထဲမှာကိုယ်လက်ပေသလားမျက်နှာပေသလားမသိရတော့လည်းပဲအလင်းမှာမှတ်နေပါရင်ကြည့်လိုက်လို့ရှိရင်ပါရမီးဆိုပါရီလိုအပ်တယ်ဆိုသိရတယ်ထိုနည်း၎င်းတင်တို့ရဲ့အလင်းကြောင့်အမှောင်ထဲမှာရှိတဲ့လူတွေကဟာငါမောင်နေပါလားငါမပြစ်ရှိနေပါလားငါဆိုမှသူ့ကိုယ်သူတိသွားအောင်အလင်းကိုလင်းပြပါဒါယုံကြည်သူတွေရဲ့အလုပ်နော်လင်းပြရတယ်နောက်တစ်ခါတခုဒီဥစ္စာဒီအပိုက်ကလေးဒီအပိုက်မို့ဒီရှစ်ကနေ14အရေးကြီးတဲ့ချက်ကလေးတစ်ခုပါလို့ဆိုအပြင်းလူကတော့ကလူတွေထက်အသင်းတော်ထဲမှာခရိယန်အတိုင်းဝိုင်းမှာရှိနေပြီးတော့မှောင်နေတဲ့လူတွေကိုအဓိကပို့ပြီးတော့ပြောခြင်းတယ်ဆိုတာလေးကိုကျွန်တော်ထောက်ခြင်းတယ်နော်အဲ့ဒါကြောင့်အပြင်ကိုသွားမကြည့်နဲ့ဒီကနေ့ကျွန်တော်ပြောမယ့်အကြောင်းအရာအမှောင်နဲ့အလင်းကိုကျွန်တော်ပြောတိုင်းဟိုလူဒီလိုသွားပြီးလက်ညှိုးမထိုးနဲ့ကိုလက်ညှိုးထိုးကြ
နော်နောက်ကိုယ့်အထဲမှာရှိတဲ့လူတွေကိုကျွန်တော်တို့ပြန်သုံးသပ်ကြအောင်နော်အဲ့ဒါလေးကိုကျွန်တော်ပထမဆုံးသူ့ရဲ့ဒီကျမ်းရဲ့အဆိုလိုရင်းကိုအတူပြန်ချုံးပြတယ်နောက်ဆုံးမှာတော့အိပ်ပျော်သောသူနိုးလို့တေခြင်းမှာထလို့ဆိုတဲ့ဥစ္စာကအဲ့ဒီဟာကြတော့သူကတချင်းနော်သူတို့အဲ့ဖက်အသင်းတော်မှာပုံမှန်အမြဲတမ်းဥစ္စာနှစ်ချင်းမင်္ဂလာခံတဲ့ခါမှာတို့သူတို့ဆိုတဲ့ဓမ္မတခြင်းရှိတယ်အဲ့ဒီဓမ္မတခြင်းကဒီလိုပြောထားတယ်မဟုတ်လားဆိုမှရှင်ပေါလုအဲ့ဒါလေးကိုကိုးကားလိုက်တာနော်အဲ့ဒါလေးကိုတော့ကျွန်တော်ထူးတလဲအရေးကြီးကျွန်တော်တို့ကမပြောတော့ဘူးနော်ဘာဖြစ်လို့ तू ကဓမ္မတခြင်းကိုကိုးကားတယ်ဆိုတာလေးကိုဘဝတုတအနေနဲ့မှတ်ထားပါအဲ့ဖက်အခန်းကြီး9အငယ်73 14အဲ့ဒီဥစ္စာဒီဓမ္မတခြင်းကိုပြန်ပြီးတော့ကိုးကားထားတာဖြစ်တယ်ဆိုတာမှတ်ထားလိုက်နော်โอเคအခုတော့ကျွန်တော်အလင်းအမှောင်အကြောင်းနဲ့ပြောရအောင်နော်ပထမဆုံးအမှောင်အကြောင်းအရင်ပြောမယ်တင်တို့ဒီအမှောင်ပကတိဖြစ်ကြ၏You are the darkness အဲ့တော့ကျွန်တော်ဒီအမှောင်ကိုပြောတဲ့အခါနှစ်မျိုးနဲ့ပြောခြင်းတယ်တစ်ခုကတော့ကျွန်တော်ရဲ့တမန်ကျမ်းစာရဲ့ background နဲ့เนาะ Greek background နဲ့ကျွန်တော်တစ်ခုပြောမယ်နောက်တစ်ခုကတော့ကျွန်တော်တို့ဗုဒ္ဓဘာသာရဲ့အမြင်မှာအမှောင်ကိုဘယ်လိုသူတို့ definition ပေးတယ်ဆိုလို့စာလေးလဲကျွန်တော်ပြောပြခြင်းတယ်အရန်ကောင်းတယ်เนาะအဲ့တော့ပထမဆုံးကျွန်တော်တမန်ကျမ်းစာထဲမှာတည်တဲ့အတိုင်းပဲကျွန်တော်ဓမ္မသစ်ကျမ်းရဲ့ပါဠိကတော့ Greek စကားလုံးဖြစ်တယ်เนาะ Greek ကဘယ်လိုပြောလဲ Skotos လို့သူပြောလိုက်တဲ့အမှောင်ဒီအတိတ်ပဲ9ခုလောက်ရှိနေတယ်။ Greek စကားလုံးတစ်လုံးဟာအတိတ်ပဲတဲ့အရန်တော်တော်လေးကိုပြန့်ပွားတတ်တယ်။ပထမအတိတ်ပဲကဘာလဲဆိုတော့အလင်းမရှိတာ။မှောင်နေဆိုရင်ဘာလို့လဲ။ဘာလို့မှောင်တာလဲ။အလင်းမရှိလို့ပေါ့။အလင်းရှိရင်မှောင်မလား။မမှောင်ဘူး။အဲ့တော့အမှောင်ဆိုတာဘာလဲ။အလင်းမရှိတာ။အလင်းမရှိတော့မြင်နိုင်မလား။ပြမြင်နိုင်မလဲ။မမြင်နိုင်ဘူးဆိုတော့ဘာဖြစ်မလဲခလုတ်တွေပါတိုက်မယ်မလားတွားလို့လာလို့မရတော့ဘူးနောက်လမ်းမှန်ကိုလည်းမသွားနိုင်တော့ဘူးဘယ်နာအမှန်လဲဘယ်နာအမှားလဲမသိနိုင်တော့နော်အဲ့တော့အလင်းမရှိတဲ့နေရာဒီမှောင်တယ်မှောင်တဲ့အတွက်ချက်ဘာမှမမြင်ရဘူးဘာမှမမြင်ရတော့ဘာမှမသိအဲ့တော့ဘာမှမသိတဲ့အဆင့်ဒီဥစ္စာကိုကျမ်းစာကမှောင်တယ်လို့ပြောလို့ရှိတယ်ဘာမှမစင်စားဘူးလူဘဝအကြောင်းဖယားအကြောင်းဘာအကြောင်းကိုမှမစင်စားပဲနဲ့ဖြစ်တယ်လို့နေမှဖြစ်တယ်လို့ပြောနေတဲ့လူတွေကိုအမှောင်လို့ကျမ်းစာကပြောတယ်ကျွန်တော်တို့ဒီမှောင်နေသလားမမှောင်နေဘူးလားနံပါတ်1အနေနဲ့ကနှုတ်ကပတ်တော်တစ္ဆာတရားကိုမသိနားမလည်ခြင်းဖျားသခင်နှုတ်ကပတ်တော်အကြောင်းကိုအတိတ်ပဲကိုနားမလဲတဲ့ခါမှာနားမလဲတော့ဘာဖြစ်လဲအမှောင်ထဲမှာနေတယ်လို့ဖြစ်နေတယ်ဖျားသခင်နှုတ်ကပတ်တော်ကျွန်တော်တို့အခုဒီလိုဟောလိုက်တဲ့အခါမှာဗမာလိုဟောလိုက်တဲ့အတွက်ကြောင့်ဗမာစကားမကျွမ်းတဲ့လူကကောင်းကောင်းနားမလဲတာမျိုးကိုပြောတာမဟုတ်ဘူးစကားကိုနားလဲတော်လဲပဲအတိတ်ပဲကိုနားမလဲတာဒါဆိုအတိတ်တွေကိုနားမလဲတာအပြစ်ရှိသလားနော်ကျွန်တော်မိတ်ဆွေတရားကမေးပါတယ်ဆရာဒီကျမ်းစာကလူတွေအားလုံးနားလည်ဖို့အတွက်ရေးထားတာမဟုတ်ဘူးလားကျွန်တော်ဖြေလိုက်ပါဟုတ်ပါတယ်လူတွေနားလည်ဖို့ရေးထားတာဖြစ်တယ်သို့တော့ပြဿနာကဓမ္မသစ်ကျမ်းဆိုရင်ရေးတာနှစ်ပေါင်း2000ကျော်သွားပြီဓမ္မဟောင်းဆိုရင်နှစ်ပေါင်း4000နီးပါးရှိနေပြီအဲ့တော့နှစ်ပေါင်း2000ကျော်3000 4000တုန်းကရေးတဲ့စာသည်သူတို့ရေးနေတဲ့အချိန်မှာဒီစာကိုဖတ်တဲ့ပုဂ္ဂိုလ်တွေကနားလည်နိုင်တယ်သူတို့ခေတ်သူတို့လူနဲ့နားလည်အောင်ရေးထားတာဖြစ်တယ်ဒါကြောင့်သူတို့ခေတ်တုန်းကတော့အားလုံးနားလည်ကြပါတယ်အားလုံးနားလည်ဖို့ရေးတဲ့အတွက်ကြောင့်အားလုံးနားလည်ကြပါတယ်သို့တော့ကျွန်တော်တို့ကြတော့နှစ်ပေါင်း2000 3000 4000ကျော်နေပြီဆိုတော့ဒီဥစ္စာကိုဘယ်လိုကျွန်တော်တို့ကနားလည်နိုင်မှာလဲ
လာနားလေနိုင်ဖို့အတွက်ဆိုလို့ရှင်ဒီနှစ်ပေါင်း2000ကျော်ကရေးထားတဲ့ဒီစာကိုနားလေဖို့အတွက်ဆိုအဲ့ဒီတုန်းကနောက်ခံတမိုင်းအကြောင်းအရာလေးတွေကိုကျွန်တော်တို့ကမလေ့လာရင်ဘလို့မှနားမလည်နိုင်ပါဘူးဒါကြောင့်မလို့ကျမ်းစာကြောင်းဆိုတာပေါ်ပေါက်လာတာအဲ့ဒါကြောင့်ပဲတချို့ကျမ်းစာကြောင်းတက်เสียမလိုပါဘူးကျမ်းစာဆိုကိုယ့်ကိုဖတ်ရတာပဲ no sorry လုံးဝမဖြစ်နိုင်ဘူးဒါတော့တချို့အဲ့လိုပြောတဲ့လူရှိတယ်ကျမ်းစာကြောင်းတက်เสียမလိုဘူးကျမ်းစာရှင်းနေတာပဲအဲ့ဒါဘာကြောင့်လဲမသိလို့ဘာမှမသိတော့ဘာမှမရှင်းဘူးဘာမှမရှင်းတော့ဘာပြဿနာမှမရှိဘူးเนาะအဲ့ဒါကြောင့်မလို့ကျမ်းစာကိုနားလည်ဖို့အတွက်ဆိုရင်ဒီစာကိုဘယ်နှစ်ခုနှစ်မှရေးတယ်လဲဘယ်သူကရေးတယ်လဲဘယ်သူကိုပို့လိုက်တာလဲအဲ့ဒီသူပို့လိုက်တဲ့လူတွေဘာတွေဖြစ်နေကြတာလဲဘယ်လိုပြဿနာတွေကြုံနေရတာလဲဒါတွေကိုကျွန်တော်သိထားရင်ဒီစာကဘာပြောမယ်ဆိုတာမဖတ်ခင်ကလေးကကြိုတောင်သိလို့ရတယ်ဒါကြောင့်မလို့ဖျားတကယ်နှုတ်ကပတ်တော်ကိုနားမလဲတဲ့လူတွေအခုခေတ်မှာတချို့ကနားမလဲဘူးဘာကြောင့်လဲသိလားအဲ့ဒါလို့ပေါ့ခေတ်ကမတူတဲ့ကြွနားမလဲတာတခုရှိတချို့ကတော့နှလုံးသားတကားကိုပိတ်ထားတဲ့အတွက်ကြောင့်မလို့ဝင်မလာနိုင်တဲ့ခါနားမလဲတချို့ကဝိညာဉ်ရေးရမျက်စိကိုပိတ်ထားတယ်ပိတ်ထားတဲ့အတွက်ကြောင့်မလို့ကြည့်တယ်မြင်တယ်တိုးတော့မမြင်ဘူးမသိဘူးနားမလဲနော်တတိမကူတတိမမှုဘူးမမြင်ဆိုတော့ပေါ့တခါလေကျွန်တော်လူတွေတွေ့တယ်နော်ဒါပေမဲ့တတိမထားတဲ့ခါကျခုနကဘယ်သူလာလဲဆိုမသိလိုက်ဘူးလာတော့တွေ့တယ်လို့ပဲဒါပေမဲ့ဘယ်သူမှမသိလိုက်ဘူးဘာဖြစ်လို့လဲတတိမမှုအဲ့တော့ကျွန်တော်တို့တမန်ကျမ်းစာဖတ်တော့မယ်ဆိုရင်ဝိညာဉ်ရေးရမျက်စိဖွင့်ဖို့လိုတယ်နှလုံးသားတကားကိုလည်းဖွင့်ဖို့လိုတယ်အဲ့ဒါလိုမျိုးနဲ့ကျွန်တော်တို့ကအပေါ်ယံအနေနဲ့နော်ဘောဓုတအနေနဲ့လေ့လာတဲ့သဘောမျိုးနဲ့ဆိုလို့ရှိရင်ဘောဓုတလောက်ပဲရမယ်ဒါပေမဲ့အထဲမှာနဲ့နဲသောအကြောင်းအရာကိုကျွန်တော်တို့နားမလည်နိုင်အထဲမှာရှိတဲ့နဲ့နဲသောအရာကိုနားလည်ဖို့အတွက်ကကျွန်တော်ဒီကျမ်းစာကိုဖတ်တဲ့အခါမှာဖျားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်ဖျားစကားဖြစ်တဲ့အတွက်ကြောင့်ဒီစကားကိုပြောတဲ့ဖျားကိုအရင်ဆုံးကျွန်တော်တို့ကဆုတောင်းရမယ်။ကိုရောဖျားကျွန်တော်မျက်စိကိုဖွင့်ပေးပါကျွန်တော်နှလုံးသားတကားကိုဖွင့်ပေးပါကိုရောဝင်ရောက်ပါနားလည်အောင်အဲ့ဒါလို့နှိမ်ချပြီးတော့ယောသားဆိုနဲ့ကျွန်တော်တို့ကဆုတောင်းဆက်ကပ်လို့ရှိရင်နှုတ်ကပတ်တော်အကြောင်းကိုနားလည်နိုင်တယ်အကောင်မသိရင်တော့မှအရေးကြီးတဲ့ main point အဓိကအချက်ကိုကျွန်တော်တို့နေသိနိုင်တယ်ကျွန်တော်တို့အသက်တာမှာလိုအပ်တဲ့အချက်ကိုကျွန်တော်တို့ကရရှိနိုင်တယ်လူတွေများကြီးနှုတ်ကပတ်တော်ကိုကြားတော်လည်းပဲနားမလည်ကြဘူးဘာဖြစ်လဲသူတို့ဟာဝိညာဉ်မျက်စိပိတ်ထားတယ်ပြီးတော့ဘာဖြစ်လဲစိတ်နှလုံးသားတကားလည်းပိတ်ထားတယ်ဘာပြောမလဲဒီဆရာဘာဟောမလဲဒီကျမ်းစာပါလေသူအမားများပါမလားဆိုပြီးတော့အမားရှာတဲ့လူတွေရှိတယ်တချို့ကြတော့ကိုပြောချင်တာကိုထောက်ခံဖို့အတွက်စလုံးတွေလိုက်ရှာကြတယ်အမျိုးမျိုးလုပ်ကြတယ်ဒါတွေကမှားတယ်ဖျားတကယ်နှုတ်ကပတ်တော်ကိုနားလည်ဖို့အတွက်စိတ်နှလုံးသားတကားဖွင့်ရမယ်ဝိညာဉ်ရေးရမျက်စိဖွင့်ပြီးတော့ကျွန်တော်ကြည့်ဖို့လိုတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကနှုတ်ကပတ်တော်ကိုနားမလည်တဲ့အခါတမန်ကျမ်းစာကအမောင်လို့ကျွန်တော်တို့ခေါ်တာဖြစ်တယ်ဒီကနေ့ကျွန်တော်တို့ဒီမောင်နေသလားနှုတ်ကပတ်တော်ကိုကျွန်တော်တို့ဘယ်လောက်နားလည်တယ်လဲအများကြီးနားလည်ဖို့မဟုတ်ဘူးအရေးကြီးတဲ့အချက်ကိုနားလည်ဖို့ပဲကျွန်တော်အသက်တာအတွက်နော်ကဲနံပါတ်3အမောင်ဆိုတာကျမ်းစာစကားအရ Scotus ဆိုတဲ့ကျမ်းဒီစကားလုံးကိုတုံးလိုက်တဲ့အခါမှာဖျားနဲ့ကင်းကွာတဲ့လူဖျားကိုမယုံကြည်တဲ့လူဖျားကိုမယုံတဲ့လူတွေကိုလည်းပဲအမောင်လို့ပဲလွယ်လွယ်နဲ့ခေါ်တယ်။နောက်နံပါတ်4ကပါလဲအပြစ်မှာပျော်ပြီးတော့နော်အပြစ်ထဲမှာပဲပျော်ပြီးတော့နောင်တမရချင်တဲ့လူနောက်မဆုံးချင်တဲ့လူမပြုတ်ချင်တဲ့လူဘဝကိုရေစုံမျောနေတဲ့လူတွေကိုလည်းပဲအမောင်လို့ခေါ်ပါတယ်နောက်ဆုံးကတော့စာရမာနရဲ့လက်အောက်မှာရှိနေတဲ့အပြစ်ရဲ့ကြေးကျွန်အောက်မှာဖြစ်နေတဲ့လူတွေဒါတွေကိုအမောင်လို့လည်းခေါ်ပါတယ်ကျွန်တော်တို့ဒီကနေ့မောင်တလားယုံကြည်သူတွေကိုအမောင်လို့မခေါ်ဘူးဒါကြောင့်ကျမ်းစာဘာပြောလဲ
a check a laga, so a yen donga, tenodi, a mao, a tea ticket jare, todo yaku, payataki, a lamp jabide, young tituri alo, general, a lamp pit, todo leben, a lamp pit jarema, a mangalady pala tate. Tami Chemega Jarot, Pamabi solutions, Sunny Jarema, Zabalone Patatana, American Maro, Zabalons, or Matua the Lupin. General Dendoha, a Lupin Common, Zabalon Mapare, San Lupin, the Lau Common, no? Yeah, at all. Janza Babiole, Nico Candy at Don Chama, the Lupiotare. Mayoji to Roga, Payataki Ponderando, Tihuto. Carritoi bung at the yin pisonto, evangeli tia ayaundi, alengo mapese jenga, ilokago asoya to payadi, or ilokago soya to piadi, so teacher no, Saramana go piojana, Turuin yam yasigo, quese, to Babiorade. The children yet the tinchare, get in Jam Pure, Namaton Jimbuka, you must say Jabu, Lebacan Jabu, Babulole. Sada manaka truye mesiku kwe kainare. Alengo mamie nai aonde. Nada, mamai tega alen tunlo mie jao. Meino mudo piyat kendi. Yeshu kri miena nai. Tunlen do piyat ke bong dogu. Ti do nya I ayangu. Pelo do nga. Tino say na long ten nai. Alengo tunlen siro mubi. Three tabu abalesro. General Saramanaga, General, the Alen. Evangeli Alen, Taniapin, Nokopato, Alengo, Mammy and I are, Saranga, Katate. Totally young Chito, Simanto young Chito, no long tare ma, Naroi, no, Naro say the long ten, Alengo, Tunlin Siro Mudi, Naros were young Chito to Alongo. To chompro pure rapid. Alors, Pastor Tiao, tu na mega, Vance Hafna. Di poco anni, tu yet to jong to cubo. Miao sata sign, but to toare jong pure piare. This yaga nametoro gide, a yenonga, no? The town she and a tramcoya, but winter now no. So, General Nippon Yajo, Tam Shabi. Billy Graham not on ma, this ya hard. Nasayazu maro a cho jasong poku pitelutu, uncantare. This yaji at 2 years salmon bo, itai tema, takutu ide. The Karoma Jana makes with Yaka, Janogu, me out Satao Kangu, no, me out Satao Kangu, a tweet on Shia, so much Janogu. Cordware. Me out Satao Kane, a tele, the gale Pulayo, Chako, Mound, a Bimapo Lenide. Now, me, Missy Wilson, meet the lady. A young lady, she did a powinching, lane tiango, mataude. Main lady, bona. Me, make the game, mingly, lane days or a tion, locally better, tontare. Ha! Landwire, a cloudy died, Mamiabu. No, tango timos or a mat, the Yabi Lupura Catara, Yabi is a national yet. Now, tango later share. Shabro tide. A Cassongaro, or a local Cassongbe. Sayro see a many or she did. The low below Pamale. Below Chosa, Sayogo Mimbodoma, Mane Chosa, Jada Camaro, Sayogero Miare, Sayo Shida Tea. Below Palompia, Daro, Jano, the Orabo to the Calero, Jano, Michitono Yamalas, a Yabare Sumas, the way to a Lapma, Michically Chipyard. Yeah, Deus up in a puer palato, Malade, or a pita milliper, Crumpian Montoire. Toleja Matare Sata Yavare. Asasa Roma, Baba Manamatia. Then summer die hinge chitted, that habono. And to pure 2 years at Densona. I ate the food, not by sight, but by faith. Janzara Machine Mala. Narodi. Ami apingaro toara mogu. Mesigo ago bro toara mogu. Yongji je apingaro toara sa simbolo vio de sagashi. Ara do tona. Jano arimara edi ningaro ba be pipi letui tama chansa time be by faith ne jano sa like there.
တော်သေးတာပေါ့ငယ်ငယ်ကလေးကနေကြင့်ထားလို့ပါဇက်ကတော့ဘလို့မှမလွဲနိုင်လို့တော်သေးတယ်အဲ့လိုနဲ့စားလို့ပြီးသွားတဲ့အခါမှာတော့နည်းနည်းလေးမြင်လာတယ်အေးအေးကလေးနဲ့ဟိုဘက်မှာတခြားမှာဟိုမှာလဲလူတွေထိုင်နေဆိုတာနောက်မှပဲမြင်ရတယ်ကြာလာလေ2 နာရီ3 နာရီကြာလာလေလေပုံမြင်ရလေလေပုံမြင်ရလေလေဖြစ်လာတယ်နောက်ပိုင်းမှာတော့ရှင်းရှင်းချင်းမဟုတ်ရင်တောင်မှဟိုမှာလူဘယ်နှယောက်ဒီမှာလူဘယ်နှယောက်ဆိုတော့ကျွန်တော်သိရတယ်အဲ့ဒါမှသူ့စိတ်ထဲမှာသူ့တငယ်ချင်းပြောတာဘယ်လိုလဲသဘောကျလားပြောဖို့ခက်တယ်ဒီလိုပဲအမောင်ကြိုက်တဲ့လူတက်တော့ဆရာကြီးဒီနေရာပဲသူတို့ယူကြတယ်ကျွန်တော်တော့သဘောကျတာမကျတာတော့မပြောနိုင်ဘူးဒါပေမဲ့ဒီအတွေ့အကြုံလေးကြောင့်ကျွန်တော်ဆာမန်ကောင်းကောင်းတစ်ခုတော့ရလိုက်ပါတယ်အပြစ်မှောင်ထဲမှာနေတဲ့လူတွေဟာအပြစ်မှာဘာကြောင့်ပျော်နေကြတယ်လဲဆိုတော့ကြာတဲ့အခါသူတို့မြင်နိုင်တာကိုအဲ့ဒါကြောင့်မလို့သူတို့ပြောကြတယ်ဒါတော့ကျွန်တော်ကောင်းကောင်းသင်ခန်းစာရလိုက်တယ်ကဲအခုကျွန်တော်တို့ဗုဒ္ဓဘာသာအနေနဲ့အမှောင်အကြောင်းဘယ်လိုပြောတယ်အဝိဇ္ဇာအမှောင်ဖုံးလွှမ်းခြင်းနော်ဗုဒ္ဓပါဠိလိုအဝိဇ္ဇာလို့ခေါ်တယ်ဝိဇ္ဇာဆိုတာတတိတာရှိတာတိတာမြင်တာနော်ကျွမ်းကျင်တာအဲ့ဒါကိုဝိဇ္ဇာခေါ်တယ်ကျွန်တော်ရင်တော့ပြောပြဖို့နော်ကြာတော့အမျိုးမျိုးဖွင့်တတ်တဲ့လူဆိုရင်တော့ဝိဇ္ဇာအဲ့လိုခေါ်တယ်ကွန်ပျူတာရမ်းကျွမ်းနေဆိုရင်ကွန်ပျူတာဝိဇ္ဇာအဲ့လိုခေါ်တယ်အဲ့ဒီလက်တော်တဲ့လူကိုဝိဇ္ဇာလို့ခေါ်ပါအဲ့တလက်ကိုညံ့တဲ့လူကိုတော့အဝိဇ္ဇာလို့ပြန်ခေါ်တယ်အပါလာလို့ရှိရင်ဒါဟာစံကျင်ဘက်ပဲမင်္ဂလာဆိုတာကောင်းတော့ပဲအမင်္ဂလာဆိုမကောင်းတော့ပဲเนาะအဲ့ဒါမျိုးလို့ပေါ့ဆိုတော့အဝိဇ္ဇာလို့သူတုံးတဲ့လူဟာဝိဇ္ဇာတမတလောက်တက်တယ်လို့ဝိဇ္ဇာတမကဥပမာတဘောเนาะဒီဝါလို့ပေါ့ရေခဲလို့ပေါ့ရေလို့ပေါ့เนาะရေခဲ0အောက်ဘလောက်ဆိုတာရှိတယ်မလား0အောက်မှာဘလောက်ဆိုတာမျိုးလို့ပေါ့တကယ်ကိုဘာမှကိုမသိအရမ်းညံ့တဲ့လူအမောင်ပိန်းနေမှာပစ္စည်းကိုမိတ်ထားတဲ့လူတယောက်နဲ့တူတဲ့လူကိုအဝိဇ္ဇာလို့ခေါ်တယ်လူတွေဟာအဝိဇ္ဇာအမောင်ဖုံးလွှမ်းတဲ့အခါမှာလောဘဒေါသမောဟကနေမောင်းပြီးတော့လူကမကောင်းတဲ့ဒုစရိုက်ဘက်ကိုသွားကြတယ်လို့ဗုဒ္ဓဘာသာမှာလည်းအဲ့ဒါလိုရှင်းပြဒါကြောင့်ကျွန်တော်ဆရာကြီးယုဒ္ဓတန်ကလည်းမောင်မိုက်လို့အမြဲတမ်းသုံးတယ်မောင်မိုက်တော့ညဟုတ်မလားမောင်တယ်မိုက်အဲ့ဒါကြုံကြိုက်လို့ကျွန်တော်နည်းနည်းပြောလိုက်မယ်တချို့ဗမာပြည်မှာကျွန်တော်ငယ်ငယ်တော့ဆိုမိုက်လာရောက်မင်းမိုက်လာဆိုတာဒီပြောကြလေဟေးမလုံးနဲ့တော့ငါမိုက်တယ်ကွာမိုက်ဆိုတော့တိလာတိတ်ပဲမိုက်တယ်ဆိုတော့မှောင်တာဆိုတာဘာလားမှောင်တယ်ဆိုတာအားတာကျွန်တော်အရင်တော့မိုက်တယ်ဆိုတာတတိရှိတယ်လို့ထင်တာမဟုတ်ဘူးငါမိုက်တယ်ဆိုတာငါမိုက်ယူငါမိုက်တယ်ငါယူတယ်ဆိုတာတိတ်ပဲဒါကြောင့်မိုက်ယူရဲလို့ခေါ်တယ်မှောင်မိုက်ဒါကြောင့်မလို့အမှောင်ဆိုတာဘာကိုပြောတယ်ဖယားကိုမယုံဖယားတရားကိုလည်းမသိဖယားကိုလည်းအမျိုးမျိုးလို့ပေါ့နော်သူစရိုက်မှာကျင်လေတဲ့လူတွေကိုအမှောင်လို့ခေါ်ပါတယ်အခုတော့ကျွန်တော်ဒီကနေ့ကအထူးသဖြင့်ကျွန်တော်ပြောချင်တာအလင်းအကြောင်းကိုများများပြောချင်တယ်အလင်းရဲ့သားသမီးဖြစ်တဲ့အတွက်ကြောင့်ကဲအလင်းဆိုတဲ့စကားလုံးကိုလည်းကျွန်တော်ပြန်ကြည့်တဲ့အခါမှာဘယ်လိုခေါ်သလဲဆိုတော့ false Greek လို့ false လို့သူခေါ်ပါတယ်အဲ့ဒီအလင်းဒီတာမန်ဒီအလင်းကိုထက်နည်းနည်းတဲ့အကြောင်းအရာကိုထိုးထွင်းပြီးသိမြင်တတ်တဲ့ဉာဏ်အသိအမြင်အဲ့ဒါကိုအဓိကပြောချင်တယ်အထူးသဖြင့်တော့အမှန်သစ္စာတရားကိုသိမြင်နားလည်တာကိုပြောတယ်ခရစ်တော်၌ရှိသူသည်အမှောင်မရှိသူသည်အမှောင်ဖြစ်တယ်ခရစ်တော်၌ရှိသူသည်အလင်းတွေဖြစ်ကြတယ်ကဲတော့အလင်းအကြောင်းနဲ့ပတ်သက်လို့ကျွန်တော်တို့ဟာအများကြီးပြောလင်းတယ်ဆိုရင်ကျွန်တော်အားလုံးရှင်းတယ်နော်အဲ့တော့ကျွန်တော်အလင်းသားဖြစ်တယ်ဆိုတော့နဲ့ပတ်သက်တော့အရေးကြီးတဲ့ချက်ကိုကျွန်တော်အခု point ထုတ်မယ်သခင်ယေရှုကဘာပြောတယ်သူ့ကိုသူငါဒီဤလောကရဲ့အလင်းဖြစ်၏တဲ့ I am the light of the world ငါဒီဤလောကရဲ့အလင်းဖြစ်တယ်ငါနောက်တော့လိုက်တော်သူဒီမှောင်မိုက်နိုင်မတော်မလားခ
ခေတ္တတော်ကိုလိုက်တဲ့လူဒီအမောင်မှမသွားမလာဘူးတဲ့အမောင်မှမနေဘူးဘာဖြစ်လို့လဲသူ့မှာလင်းနေတာလင်းရှိတာဟုတ်မောင်မနိုင်မသွားမလာအတိတ်အလင်းကိုရလိမ့်မယ်အဲ့တော့တခင်ယေရှုကသူ့ကိုယ်သူဘာပြောလဲလောကရဲ့အလင်းလို့ပြောထားပါတယ်ကျွန်တော်ဂေါရမဗုဒ္ဓအကြောင်းကိုလေ့လာတဲ့အခါမှာအရန်စိတ်ဝင်စားစရာကောင်းတာရှိတယ်သူ့ရဲ့တပည့်တွေကမေးတာပေါ့ကိုရောဟာဖျားဟုတ်သလားလို့မေးတယ်မဟုတ်ဘူးတဲ့ဒါဆိုရင်နတ်တပါးလားမဟုတ်ဘူးဒါမှမဟုတ်ရင်ယဟန်လားမဟုတ်ဘူးဒါဆိုရင်ဗျမာလားမဟုတ်ဘူးဒါဆိုရင်ဘယ်သူလဲလို့မေးလိုက်တဲ့ခါကျတော့ကျွန်တော်ဖတ်တာအင်္ဂလိပ်လိုဖတ်ထားတာကိုwho are you then who are you တော့ဘာပြောမလဲ I am awake I am awake ငါဒီနိုးတော်သူဖြစ်တယ်နိုးတယ်ဆိုအိတ်မပြောဘူးအိတ်ပြောတဲ့လူဟာဘာမှမသိဘူးဟုတ်တယ်မလားလူကြောက်အိတ်ပြောနေလို့ဘေးနားမှာထိုင်ပြီးတာတာအတူတူလေးနဲ့ဟဲ့ကောင်မင်းဘာလဲဟိုနေ့ကမင်းဘာလဲကြိုက်တော့ပြောပြန်ပြောမလားပြန်မပြောဘူးအရန်စိတ်ရှိတယ်ဘာဖြစ်လို့လဲအိတ်ပြောနေတာဟုတ်အိတ်ပြောတဲ့လူကမသိဘူးမြင်လည်းမမြင်ဘူးအိတ်ပြောတဲ့လူရှေ့မှာသူအိတ်နေတော့ရှိတဲ့လက်သူပြဘယ်နှချောင်းလဲဒါဘယ်နှချောင်းလဲသူသိမလားမသိဘူးငါအိတ်ပြောနေတော့သူမဟုတ်ဘူးတဲ့နိုးနေတော့သူဖြစ်တယ်ဆိုတော့အတိတ်ပဲပါလေသိတယ်သူသိနေဘာမဆိုသူသိတယ်အဲ့ဒါကိုပမာပါဠိလိုပေါ့နော်တပညုတညံကောရမဗုဒ္ဓဟာတပညုတညံရတယ်လို့ပြောတယ်အဲ့ဒါကိုအင်္ဂလိပ်လိုရေးတဲ့ခါကျတော့ he is enlightened one enlightened ဆိုအလင်းကိုရတာသူကိုယ်တိုင်ကအလင်းမဟုတ်ဘူးနော်ဂေါရမဗုဒ္ဓ is not a light he is enlightened သူကိုယ်တိုင်ကအလင်းမဟုတ်ဘူးတော့အလင်းကိုသူသိတယ်အလင်းကိုသူမြင်တယ်ဒါကြောင့်အင်္ဂလိပ်လိုသူ့ကိုဂေါရမ is enlightened one အဲ့လိုသူသုံးထားတယ်တပညုတဉာဏ်ရှိတော်သူဒါပေမဲ့ခရစ်တော်ကဘာပြောလဲငါဒီအလင်းဖြစ်တယ် I am the light ဒါကြောင့်မလို့တစ်ဖက်ကကြည့်လို့ရှိရင်ဂေါရမဗုဒ္ဓကအလင်းကိုရှာဖွေတွေ့ရှိသူဖြစ်တယ်အင်္ဂလိပ်လိုသူပြောတာဂေါရမဗုဒ္ဓ discover the light the discover တုံးထားတာဒါပေမဲ့တခင်ရှိကြတော့ is verb to be နော်ကဲ he is the light Jesus is the light Gorma is the enlightened one he discovered the light ဒါကြောင့်မလို့ကျွန်တော်တို့ခရစ်တော်ကပြောငါဒီအလင်းဖြစ်တယ်ငါနောက်ကိုလိုက်တဲ့လူဒီအလင်းမှာပဲနေရမယ်အမှောင်ထဲမှာမသွားမလားရှင်းတယ်နော်ယုံကြည်သူဖြစ်တယ်ဆိုရင်ကျွန်တော်တို့ကအမှောင်ထဲမှာသွားလာလို့မရဘူးအလင်းမှာရှိရမယ်နောက်တစ်ခုစိတ်ဝင်စားစရာကောင်းတာကပြန်ပြောတယ်ခရိယာနေဟာလည်းပဲအလင်းဖြစ်တယ်လို့တခါပြန်ပြောတယ်ယေရှုကဘာပြောလဲတင်တို့ဒီဤလောကကြီးအလင်းဖြစ်ကြ၏တဲ့ကဲပထမတော့သူဘာပြောလဲ I am the light of the world you are the light of the world ဒီချက်ကလေးအရင်ကြီးတယ်ခရစ်တော်ဒီအလင်းဖြစ်တယ်လို့ကျွန်တော်တို့လည်းအလင်းဖြစ်ကြတယ်တော့ကျွန်တော်တို့ကိုယ်တိုင်ကငကိုကအလင်းမဟုတ်ဘူးခရစ်တော်ဒီကျွန်တော်တို့အထဲမှာရှိတဲ့အတွက်ကြောင့်ဒီအထဲကခရစ်တော်ကြောင့်ကျွန်တော်တို့ဒီအလင်းကိုစောင့်တာဖြစ်တယ်လာဒီကိုယ်ပိုင်အလင်းရောင်မရှိဘူးတော့နေရဲ့အလင်းရောင်ကြောင့်ကျွန်တော်တို့ညမှာကြည့်လိုက်ရင်လာကိုထိန်လင်းပြီးတော့ကျွန်တော်တွေ့ရတယ်ထုံနည်း၎င်းပေါ့ခရစ်တော်ဒီနေကဲ့သို့ဖြစ်ရင်ကျွန်တော်တို့ဒီလကဲ့သို့ဖြစ်တယ်
la ka ba ga ne ka ba ko chinကျွန်တော်တို့ကဘာဒီလဲပဲလာလို့ပဲเนาะအယောင်လေးထိန်းလေးနေတာပဲတဲ့ဒါကြောင့်မလို့ခရစ်တော်၌ရှိတော်သူဒီသူကဲ့သို့လင်ဖြစ်အဲ့တော့ဆက်ပြောမယ်တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်တောင်ပေါ်မှာဆောက်ထားတဲ့အိမ်ကိုဘယ်မှမကွယ်လို့မရဘူးအမြဲဘယ်နေရာပဲကြည့်မြင်ရတယ်ထို့နည်းစီမီကိုထွန်းရတောင်းစလားအောင်၌ဖုံးနေမရှိမီးကိုထွန်းပြီးတော့ဖုံးအုပ်ထားတယ်ဆိုတာမရှိရဘူးဘာဖြစ်လို့လဲမီးဆိုတော့အလင်းအတွက်အိမ်တွင်သားပေါင်းတို့သည်အလင်းကိုရစေခြင်းကစီမီးခုံပေါ်မှာတင်ထားလေရှိထိုနည်းတို့သူတစ်ပါးတို့သည်တင်တို့၏ကောင်းသောအကျင့်ကိုမြင်၍ဟောအလင်းလို့ပြောဘာအလင်းများလဲကောင်းသောအကျင့်ကုသိုလ်လုပ်ငန်းတွေကိုပြောတာကောင်းသောအကျင့်တင်တို့၏ကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့၏အဖ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းငှာသူတစ်ပါးရှိ၌တင်တို့အလင်းကိုလင်းစေကြလောဟာလေလုယာအာမင်ကြည်ပါလူတွေရှေ့မှာလင်းရမယ်ဟာငါမှလင်းလို့မရှိဘယ်ခလုတ်နှိပ်ရမလဲဟုတ်လားခလုတ်နှိပ်ဖို့မဟုတ်ဘူးလင်းထိန်ဖို့ပြောတာမဟုတ်ဘူးဘယ်လိုလင်းရမလဲကောင်းသောအကျင့်ကိုပြပါဩကျွန်တော်တို့အခန်းကြီးနှစ်တွားတော့လည်းလူပဲမလားကဲတင်ခြင်းရဲ့သဘောကပါလေကဲတင်ခြင်းကိုကျွန်တော်တို့ရယူတာမဟုတ်လောက်ယူတာမဟုတ်ဘူးဖယားသခင်ရဲ့ကျေးဇူးတော်ကြောင့်ယုံကြည်ခြင်းအပြင်ကဲတင်ခြင်းတို့ရောက်ရ၏တင်တို့နော်တင်တို့ရဲ့ကောင်းမှုကုသိုလ်ကြောင့်မဟုတ်တော့ထိုကဲတင်ခြင်းသည်တင်တို့သည်သူတစ်ပါးအတွက်သူတစ်ပါးရှိနေကောင်းတော့နော်ကောင်းမှုကုသိုလ်ကိုပြုလုပ်ဖို့ရအတွက်ကဘာမတီခဲကဖယားရှိရဲ့စီမံကိန်းကြီးဖြစ်တယ်ကျွန်တော်တို့ကိုကောင်းသောတက်တာနဲ့အသက်ရှင်ဖို့ဒီကျွန်တော်တို့ကိုမဖန်ဆင်းခင်ကလေးကဖယားသခင်ရဲ့မဟာစီမံကိန်းကြီးဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဒီကနေ့လောက်ရမှာပါလေကောင်းသောအကျင့်ကောင်းသောအသက်တာကိုလူတွေရှိမှပြဖို့ဖြစ်တယ်ရှင်းနေတာခရိယာတက်တာဆိုတာကဲတော့ဆရာကြီးရုပ်တတန်အကြောင်းကိုကျွန်တော်ဒီတစ်ခေါက် Bible study လုပ်ရင်းနဲ့မမျော်လင့်မဲ့နဲ့သူ့အကြောင်းကိုနော်သူ့အထောက်ပံ့တီကျွန်တော်အကုန်လုံးဖတ်တော့ကိုထင်တာမဖတ်မိတဲ့အကြောင်းအရာလေးတစ်ခုတွားတွေးလိုက်တယ်အဲ့ဒါကျွန်တော် sharing လုပ်ချင်တယ်ပမာဒီနာသူတာသနာပြုတယ်ပြမအမေရိကန်ကိုခဏသူပြန်လာတယ်နော်ပရမခဏတစ်ခေါက်သူပြန်လာတဲ့အချိန်မှာနော် Connecticut ပြည်နယ်နော် Connecticut မြို့ကတော့ Stonington မှာ Stonington ဆိုတဲ့မြို့တော့အလေသွားတယ်အဲ့ဒါမှာဖိတ်တဲ့အတွက်ကြောင့်သူသွားတယ်တင်ဘောပေါ်နေဆင်းလာတဲ့အခါမှာအဲ့တင်ဘောစိတ်ကန်းနာမှာကမ်းခြေမှာတဲပြင်ပေါ်မှာနော်ကလေးတွေစော့နေကြတယ်အဲ့ဒီမှာစော့နေတဲ့လူငယ်လေးတယောက်ကလှမ်းကြည့်လိုက်တယ်လူအောင်ကြည့်ဒီမှာဆင်းလာတော့ဒီလိုကြည့်ရင်းနဲ့တယောက်တော့သူဒီအယောင်လေးလက်နေတာကိုသူတွေ့တယ်အလင်းရောင်လေးတခြားလူနဲ့မတူဘူးသူ့ရဲ့ပတ်ဝန်းကျင်မှာအလင်းရောင်တွေ့လိုက်တဲ့အခါကျဟိုက်ထိုးဆဲလိုက်ဆိုကစားနေတော့ထားခဲ့ပြီးမှသူကတွားပြီးတော့အဲ့ဒီသူတို့ဆင်းတဲ့လမ်းဘက်ကနေတွားဆောက်နေတယ်လူတွေဆင်းလာတဲ့အခါကျတော့အနီးရောက်လာတယ်ဆရာကြီးယူဒတန်ဆရာကြီးယူဒတန်တပြည့်ဆင်းလာတယ်အော်ဟာဒီလိုပုဂ္ဂိုလ်မျိုးထူးဆန်းလိုက်လားတကောင်းကျင်တမန်အတိုင်းပဲဟာကောင်းကျင်တမန်ပဲအတောင်ပံမပါတာတခုပဲဆိုအကြီးကျယ်တော့အော်တော့တာရမ်းပဲအဲ့လိုနဲ့သူ့နောက်ကသူလိုက်သွားတယ်စကားလည်းမပြောရဲဘူးကလေးဆိုတော့လေဆိုတော့မှအစင်းမတော်လေးကြတော့ပါစတာတယောက်ရောက်လာပြီးတော့သူ့ကိုလာကြိုတဲ့ပါစတာနေသူ့ရဲ့အိတ်တွေကိုယူပိတ်မှနှုတ်တွေဆက်မှဖက်မှခေါ်သွားရတယ်မျက်စိတစ်စုံတစ်ယောက်သူအံ့ဩစွာနဲ့ကြည့်နေတယ်သူစိတ်ထဲမှာငါလည်းတနေ့သူ့လိုဖြစ်အောင်ကြိုးစားမယ်အဲ့လိုသူဆုံးဖြတ်လိုက်တယ်မေးကြည့်တယ်ပြရတယ်ဒီပုဂ္ဂိုလ်ကဘာတူလဲပုဂ္ဂိုလ်ကနည်းနည်းတော့မဟုတ်ဘူးရှ
ရှိသမျှဇိမ်ခံပစ္စည်းတွေအသင်းတော်တွေပါကျောင်းမှာသူ့ကိုတက္ကသိုလ်ကတိကမြို့တို့ယာဒူတွေပေးတာအကုန်လုံးထားခဲ့ပြီးတော့ကဘာပေါ်မှာတခါအညံ့ဆုံးကြောက်စရာကောင်းဆုံးမလေရီယာညက်ဖြာယောဂပြည့်နေတဲ့ဘာမာဆိုတဲ့နိုင်ငံမှာတွားပြီးတော့ဘုရားသခင်အတွက်သာသနာပြုနေတဲ့ just son ဆိုတာသူဘောလို့ပြောပြတယ်အဲ့ဒီစမှာသူဆူတောင်းလိုက်တယ် Lord I want to become like just son အဲ့လိုသူဆူတောင်းလိုက်တယ်အဲ့ဒီပုဂ္ဂိုလ်ကြီးကနောက်ပိုင်းမှာဘယ်သူဖြစ်သွားတယ်လဲ Henry Clay Trumbull လို့ခေါ်တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်19ရာစုမှာလျှံတောက် theologian evangelist နာမည်ကြီးဖြစ်တယ်ဘယ်လောက်သူတော်တယ်လဲဆိုတော့ Yale University မှာတော့မှ theology professor ဖြစ်နေသူကို hire တယ်နောက်ပြီးတော့သူတက်မှာစာကြီးပေကြီးတာမန်ရိုးရိုးစာအုပ်မနော်တကယ် dictionary commentary volume အကြီးကြီးနဲ့30နဲ့ရှစ်အုပ်တော်မှသူရေးနိုင်တယ်ရေးရစက်အလောက်ထီအောင်ဖယားသခင်ကအသုံးပြုတဲ့လူတစ်ယောက်ဖြစ်သွားတယ်အဲ့ဒါလို့ဖြစ်သွားရတာဟာ just son ဆိုတဲ့အမေရိကန်မှာဗမာပြည်မှာစင်စင်ရဲဒုက္ခခံပြီးတော့ညှက်ဖြားကြတဲ့မှာဝိယောဂကြတဲ့မှာသူမိမလည်းသိသူကလေးတွေလည်းသိဇက်တိုက်တိတ်မှာနောက်ဆုံးသူကိုယ်တိုင်လည်းပဲအသက်ပေးသွားတယ် just son ရဲ့မျက်နှာကိုကြည့်လိုက်တာနဲ့အဲ့ဒီ just son ရဲ့မျက်နှာတစ်ချက်ကြည့်လိုက်တာနဲ့လူတစ်ယောက်ပြောင်းလဲသွားတယ် hallelujah အော်စရာဘယ်လောက်ကောင်းတယ်လဲ just son ဒီဘာမှသူမပြောပါဘူးတရားလည်းမဟုတ်ပါဘူးအဲ့ဒီကလေးကိုတိုးတော့သူ့ရဲ့နေပုံထိုင်ပုံအမူအရာကိုကြီးညိုလေးစားလွန်းရာကနေjust son စီကလာတဲ့မမြင်ရတဲ့အလင်းကသူ့ရဲ့နှလုံးသားကိုရိုက်ခတ်လိုက်တဲ့အခါမှာဒီကလေးပြောင်းလဲသွားတယ်ပြောင်းလဲပြီးတော့ဘာဖြစ်တယ်ခရိယန်လောကမှာတကယ်ဒိတ်ကျဲပုဂ္ဂိုလ်ကြီးတစ်ယောက်ဖြစ်သွားတယ်ဒါဘာကြောင့်လဲတင်တို့ဒီလောကရဲ့အလင်းဖြစ်ကြ၏သူတစ်ပါးတို့ဒီတင်တို့အလင်းကိုမြင်နိုင်အောင်တင်တို့ကောင်းသောအကျင့်ကိုကျင့်နိုင်သူတစ်ပါးရှေ့မှာတင်တို့ရဲ့အလင်းကိုလင်းကြတော့ကောင်းသောအကျင့်ကိုကျင့်ကြလောသာသနာပြုကြီးဆရာယူဒတန်ဟာတရားမဟောရင်တော့မှသူ့ကိုကြည်တာနဲ့လူရဲ့စိတ်ကိုတို့ထိသွားတယ်သူ့အကြောင်းကိုလေ့လာလိုက်တာနဲ့တရားဟောတာတောင်နားထောင်စရာမလိုဘူးသူဘလောက်ခရစ်တော်အတွက်စွန့်စားခဲ့တယ်ဆိုတာကြည့်တခင်ရှော့ပြောတယ်မြေခွေးမှာတွင်းရှိတယ်ညက်မှာလည်းအတိုက်ရှိတယ်လူသားဒီကောင်းချရာနေရာမရှိတယ်ဆရာကြီးယုဒတန်ဒီဘယ်မှာမြုပ်တယ်လဲဆိုဘယ်သူမှမသိဘူးဘင်္ဂလားပင်လယ်အော်တနေရာမှာဖြစ်တယ်ဒါပဲသူ့ရဲ့လောင်းကိုရေထဲမှာပဲလွှတ်ပစ်ခဲ့ရတယ်ဒီကနေ့ထောင်just son ဆိုမှကြောက်ကူလေးအုပ်ကူလေးနဲ့ပန်းလေးတွားထားဖို့တောင်ဒုက္ခမတင်ញိုင်ကုန်နေရာမရှိခဲ့ဘူးသူအမတန်လေးစားကြည့်ညို့ပြသူအမတန်ကိုးကွယ်နေတဲ့သူအမတန်ချစ်တဲ့ခရစ်တော်ဒီအသေးခံတဲ့ကမှာတင်းကြိုင်မရှိလို့သူများတင်းကြိုင်ကိုငှားရဒီတခင်ရဲ့နောက်ကိုလိုက်တဲ့ Jason ဟာတင်းကြိုင်ငှားဖို့တော့မရှိပါဘူးရေထဲမှာပဲသူခမလွတ်ပစ်ခံရတယ် Jason ရဲ့ဘဝဒီစကားမပြောတော့လည်းပဲသူ့ရဲ့အလင်းကထွက်နေတယ်သူကိုယ်ရတော့လင်းတာမဟုတ်ဒီကလေးရဲ့မျက်စိထဲမှာအလင်းကိုသူမြင်မှဆွဲလန်းပြီးတော့ကြာတော့ဒိတ်ကျဲပုဂ္ဂိုလ်ကြီးတွေဖြစ်သွားတယ်ဒီပုဂ္ဂိုလ်ကြောင့်ပြောင်းလဲသွားတဲ့လူတွေဆိုနဲတာမဟုတ်ခဲ့အသီးပွင့်တွေအများကြီးတွေထွက်ခဲ့တယ်ဒါကျွန်တော်ခရိယန်တွေကအဲ့ဒါလို့တီးရမှာဖြစ်တယ်ဒါပေမဲ့ငါတီးခြင်းနဲ့ဟဲ့ဆိုမှတီးလို့မရပါဘူးနော်ဟိုဘက်ကကျွန်တော်ပြောပြီးပြီနော်ငါဒီစပြည့်ွယ်ပင်ဖြစ်တင်တို့ဒီအကိုင်းခိငါနဲ့အမိမပြုတ်လင်တင်တို့ဒီအသီးမသီးနိုင်ခရစ်တော်ကိုကျွန်တော်တို့အမိပြုတ်မှတာတယ်ခရစ်တော်ဒီအထဲမှာရှိရင်ကျွန်တော်တို့မသိပေမဲ့
Luriga general a lingo miami. Datama Jensama, Timakabu, a pin male general, that they top Tashiba. Get tipe Nico general G. Jensa de Maro, a lay a jolo to a yitare, Pamalu. They may English, the fruit of the light, no? A tiba tutu babe. Tino Muga, Mount Night Tema, Ambueto, a lendo to. Call Tendo Mudo to we kung Jesu, Popia Sejina. Among them, a lingo correct, correcto ye, kung Jesu, oh, Bono Tishasi Budred. You chair on Mudo a mu pitchai, you chair do a mu general pitcher, Yonji do Arlo. Men season she do Yipro hang you. Oh, General Tama Modo. All of the Yipro simply. Juba Dama solution Yipro Shide, Taman the Shide. General Cream Badama, but if you're a Jansa. Carrito night, Garrick Lubio Mashi, Jew Lubio Mashi, Mayma Mashi, John Mashi, Take Mashi, all on Dandu Pide. Digging General D, Yipro and we Pide. General the Yipro Pide Lubiorana. Ha, Yarute Dobis of Wamataneo. Yipro is a bale. Yipro the 2 year Bawat Kulungo, Payatic to a second Luran Tare Pogo Pide. Ero, they know the Yipro, Pita, Lupura, Digbe Bale. They know a Tata or Payatic to Luramba, Sekapa, Piogen. Yaruji at the Kulibe Tama China, no? Okay, no Babio de Le. Tan Shendo Lumio. Oh, Jensa. Yung ji do along go jansa ga tan xin do du lo mie ran pyo da chon ti pi da no Phaya takin pai sain do mu do lu myo phit de oh chano ro ko badu pai le phaya pai de aro pai xin ye alu ro tain chano ro ha atat xin bu phit le aro di ma tu pho pya da chet tong chet ka li be Galati khan ji 9 ma chano chi lo shin win yin su jesu de ko tu a pho pya tha da myai shi no Agudimaro Tongube, so Kanali General. The light, the fruit of the light is Kamunjin, goodness. Those are Kamunjins are 2 year the Greek Sakaloma Yejide. Agato Sune Reusaka, Paramine Pisona. No? Korma Boda, the Payapin to the Parami Piare. Let in Chineka, thank you, Parami to Pig. Pima to Payapuyare. Parami. Nabiro, to the Bago, Pays Lura. Look on the Yo Kanga Mono, you look to have to come on me, Mumobu. Chansa Jore, come on Chen, come your daughter Sati, Agato Sune, Suraga, Dilutiaga, Yamatabu, Selimatabu, Komasabu. Between the Sima Kobu, Tataya Nere, Lala Papa Nere, Hinchis, Aramobu. Parami Shidu Piame. To the Bago, Pekantu. Lugam Yashide, but don't go Mama page in the Lushide. To Chanda, to Simpire, Joe Mobe, Tabe, but don't go Mama Pay. Ah, Arago Chansa, Luganum, Jobu. No? Hobby. At all. These are calomny, Nali Popro, Shinto. Saga to not pure Sakane, Pushinto, to Ku 19 Sinchimbare. Greek mass, Kaunes or Sakalon alone she. No? I could not have Agato soon at a cushion. Not a Kuga, Cresto test. Tinaqua, Kauna Jintu Dolebe Quere, Peloquete resolution. Agatos sune, Agatos, not Eva, Agatos and Ilara. Agatos Rabales Ro, to Kayo de Macau, to be a Macauna in hell, Minacaoni, Alune, Lune. Hitting agent Lune, Subma, 2 year power winching Gulebe, 2 look on, so mad, don't tende. Dame Christos look at Christotes Yaro, 2 or 2 pingu to count there, Lurico Kunyide, a Sasaya Masare, Toto Lepe, Song Marado. No, Naudaro, Paro, Sikan Chap, Tamalaro, Tomalobu. Luadago, Konung Kunipma. Take 2 rockon Yibabe. I remember to Tonga, Christo Tesco Matombe,
agato sune agatos ko tu tongai da pa chong so chonoro di ko rai kaung pho atwat ta ma ho mimi ne tet sain to tu ri a long le be kaung aung saung yat pho so de a chet pa de hallelujah no taung pai tha da pa de ta chou lu ri ha kaung kaung me ni de tu mya le ma kaung la twe ne tu bo be li ni jin to ne pa se bo nga le pa sain le a lo mo bu khariyan so daမားနေတာတွေ့လို့ရှိရင်မားပါစေဆိုလက်ပိုက်မကြည့်ရဘူးအေးတကယ်ချင်းမားနေတယ်ဒီလိုပါပြောပြရမယ်အော်ဒီဥစ္စာမကောင်းဘူးဆိုတော့ပြောပြရမယ်ဒီလိုနေကျွန်တော်လိုနေပါကျွန်တော်စွန့်ဒါမလုပ်ဒီလိုနေပါကိုပြမယ်ပြီးတော့သူ့ကိုလည်းကောင်းအောင်ပြုတ်ပြင်မယ်ဟုတ်တယ်မလားအဲ့တော့ဘာအတိကပါစတာဒီလက်ထုံနေကောင်တင်းတော်တင်းသားတွေကိုဆုံးမဩဝါဒပေးရတယ်တင်းတော်လူကြီးတွေလည်းပဲဆုံးမဩဝါဒပေးရတယ်မိသားစုအားလုံးမိဘတွေအားလုံးလည်းပဲသားသမီးလေးတွေကိုဆုံးမတွင်တင်ရတယ်တော့ခက်တာကဟောပါတော့ကျွန်တော်ရင်ပြောခဲ့မှတ်မိလား Amis တွေပြန်တရိရလားနည်းနည်းပြန်နှွေးချင်တာ Amis တွေကြည့်ပါလားကဲ Reader Digest စာရေးဆရာကြီးကတွားလေ့လာတယ်တလားလောက်တွားနေတယ်ကလေးတွေတရားမှရမဖြစ်ဘူးညင်းမခုန်ကြဘူးစူဆဲတာမတွေ့တဲ့ခါကျအော်မှကျောင်းဆရာမကြီးကိုတွားမိတယ်ဒီကလေးတွေမစူမဆဲဘဲနဲ့ဒီလိုဒီအေးချမ်းနေအောင်ဘယ်လိုတင်ပေးတယ်လဲလို့မေးတယ်ကျောင်းဆရာမကြီးကပြန်ပြောလဲအေးဒါဆိုကျွန်မရှင်းအောင်ပြန်မေးရမယ်ရှင်းဒီမှာနေတာတလားရှိပြီနော်ကလေးတွေရမဖြစ်တာမစူဆဲတာပဲအများပြောတယ်ဒီကလေးတွေကမိပါတယ်အေးမေ့ဖခင်မိခင်တွေတယောက်နဲ့တယောက်စူဆဲတာအော်ဟစ်တာငေါက်တာမြင်ဘူးတလားလို့မေးတော့ဒါပဲဒါလည်းမမေ့ကြနဲ့တော့အခုအများတော့ဖြစ်ငါပြောသလိုလုပ်ငါလို့သလိုမလုပ်နဲ့ဟုတ်လားမိဘတွေကိုယ်တိုင်ကတခါပြောတော့စန်ဒီယေဂိုမှာတော့အမျိုးသမီးတယောက်လာတယ်ငိုတယ်ဆရာကြီးကျမသားလေးကိုကယ်ပါအောင်တဲ့ဘာလို့ဆိုတတိယကျွန်တော်တို့အဲ့သူ့သားလေးကိုအမြဲတမ်း Sunday School မှာခေါ်မှကျွန်တော်ဒီမှာသမီးတွေကဟောလုံနေကြဒါပေမဲ့ကျွန်တော်ကအဲ့ဒါအယ်ခေါမှနေတော့အယ်ခေါကနေစန်ဒီယေဂိုပြောင်းတော့စီတီဟိုက်ကိုပြောင်းလိုက်တဲ့ခါကျတော့ဝေးသွားတယ်သူ့မိလာတယ်ကျမတလေးသားလေးကိုကယ်ပါဘယ်လိုကယ်ရမလဲအခုတော့ဖျားနဲ့ဖြစ်သွားပြီတဲ့ဘယ်လိုသိရလဲကျမသားလေးရဲ့အချစ်ဆုံးဆရာကကျောင်းဆရာကဖျားနဲ့ဖြစ်နေတယ်တဲ့ဒါကြောင့်သူပြောတော့အကုန်လုံးယုံတယ်ဒါသူဒီသူ့ပတ်သေးလို့မဲ့ခါကျဆရာဦးလင်တို့ခေါ်မယ်လို့ပြောတော့ဆရာဦးလင်မခေါ်နဲ့တော့တရားလဲနားမထောင်ချင်တော့ဘူးဖျားလဲမရှိဘူးတဲ့ဆရာရဲ့ကုညီပါအောင်ဘယ်လိုကုညီရမလဲခမားကိုယ်တိုင်ကမပန့်ပိုးပဲကိုခမားရဲ့တောင်းကိုကျွန်တော်တို့ကိုယ်တိုင်အိမ်ကနေလာခေါ်ပတ် Sunday School မှာကျွန်တော်အမြဲတမ်းလုပ်ပေးတယ်တိုးတော့အခုကျွန်တော်တို့မလုပ်ပေးနိုင်တဲ့ခါကျတော့ခမားကိုယ်တိုင်တခါမှဖျားကြောင်းလည်းမလာသူပြောတာတော့ကျမသားလေးကိုအမြဲတမ်း Sunday School လွတ်တာပဲဟုတ်တယ်ခမရလွတ်တယ်ခမရကိုယ်တိုင်မသွားတော့သူ့စိတ်ထဲမှာကလေးတော့သွားရမယ်လူကြီးဖြစ်ရင်ငါမသွားစရာမလိုတော့ဘူးဆိုသူမှတ်ထားပြီးပြီအခုဒီကနေ့သူအဲ့လိုဖြစ်သွားတာခမရကြောင့်ပဲခမရကိုယ်တိုင်ကတခင်ဘုရားရှိတယ်ဆိုတာတခင်ရှုခနဲ့ယုံကြည်တာကိုတခါမှလက်တွေ့မှမပြဘူးဆရာကြီးကျမလည်းတင်းနှိမ့်မှအမြဲတမ်းလုပ်တော့အဲ့ဒီလောက်ကိုဖြောင်းတခြားလောက်ရှာပါလားဒါမင်းကလည်းမသိပါဘူးလို့ဟုတ်တယ်မလားဒီเจ้าတော့ပြန်ပြောနောက်အပတ်ကဟာပြန်ဆုလာလိမ့်မယ်အခုခက်တာကျွန်တော်တို့ကပါလေတနေ့နေ့မှာပို့လုပ်ချင်ကြတယ်ဘာလို့လဲလက်စာပုံများတာပေါ့ငါအဲ့ဒါဖြစ်တယ်မို့ကဲအဲ့ဒါဟာအလင်းမဟုတ်ဘူးအမှောင်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ဒီခရစ်တော်အဖြစ်ကျွန်တော်တို့မှာအလင်းရှိဖို့လိုတယ်ခရစ်တော်ရဲ့အလင်းကနေကျွန်တော်လင်းပေးဖို့အတွက်ကနော်သူတစ်ပါးကိုလည်းကျွန်တော်တို့ကတွင်တင်ဆုံးမပေးဖို့အတွက်ရှိတယ်ဆိုတာချက်ကလေးမေ့ဖို့လို့နောက်တစ်ခုကပါလေဖြောက်မှတ်ခြင်းဆိုတဲ့ကျမ်းကိုကျွန်တော်ခဏပြောပြီးပြီတခါပြန်နှွေးမယ်နော်ဖြောက်မှတ်ခြင်းဆိုတဲ့စကားဒီခါယောဆုနဲ့ဒီခါယောစကဒီစကားလုံးကိုကြားရင်ကျွန်တော်သိထားဖို့ဖြောက်မှတ်ခြင်းလို့ကျမ်းစာထဲမှာပြောတိုင်းကျွန်တော်မျက်စိထဲမှာထိုးပေါက်ပြီးမြင်ရမယ့်ဥစ္စာကလေဝါကတိုင်ကိုအများနဲ့မြင်ရမယ်ရိုးဖြောက်မှတ်တာမဟုတ်လွန်ခဲ့တဲ့ကျွန်တော်ပုံပြတစ်ခုပြောပြလို့နော်လူတယောက်ဒေရင်သွားဟောတယ်
Parents say about purity. Chana chanta in a blue lumberlet. Oh, Tipo chanta in a soy, Piang Piang Tua, Piang Piang La, Piang Piang Ne, Piang Piang Lo. Come Piang Piang. Tu Balo Dilla. Piang Piang Tosa to Lutuare. Sign the la. Piang Piang Tua, Piang Piang La. Piang Piang Ne is what the chain to Luni. Chanta Chelo. Piang Piang Lo, I don't know that Piang Piang Lo Yabla. Yabla. Piang Machins Relsao. Me and Dine, Jardine, Gaunima, Matalaiba. Dicayos. Dicayos Sones, Resagalon, Jardine, Mataba. Lewaka Tango Driab. Carito, Lewaka Tangoma, Atekana, Bedu toilet. To a hodla, Maho. Lewaka Tama, Tade Ludainti, changing or Kayade Lude. Carito, the changing or Kayade, Bedu a toilet. Jano Jamaro toilet. Luria to Gariboma, a take hande. Edro take a light day to Yonchi to go, Paya the king up. Carito near lepi like that. Janoro ye a picosa carito take care to a job. Carito ye piam machin, carito ye cow chingo, Janoro ma tin like that. Janoro ye macau chingo tu poma tin like that. Janoro macau mugo crito poma tin like that. Carito ye cow mugo Janoro ma tin like that, near lepi like that. I'm yet a matter, Eddie Sacalonia de Beara. Carito up here. Carito was young to job. Payat king at Janoro people, mummy and door bene. Carito yet. Chama chingo, but Janoro mienore. Babylone, Carito was young to job. The Catan of Yomura Piambra Tyson of Piampiome. Martin Luther John. Martin Luther was Sadanga, no no shit. Trajan Luno Bola, let no shed a little Jode. 2 years of Wemasa commentary Yenny don't cheat the Sadan Yawlari. Madilуда made a lot of Pisilu Meshebula commentary where me here. Nama about Pisilu Lelu me like it. Maybe the Miano, the yacht, the Mayitiva, Janov people of Miatre. Sada to Pico here. Appear. Chizan, me a pity. Holy to Balu like that, a con cow like that. Peter Balule, who shake it once of Bob Penny, Shitule, Mimbu Chivo, Mindi Buchi Shide, Mercy, and Iburema to tell like man, Kare, shake look like it. Get Saran Chizan, not in Minion Dela. Penny Amale, Milia Pondara, Tony Lagambe. Napiti Balamia, Lewaka by Mama Naruto take on a carrito yet twiga, all of Polar job, Payatake Mummy. Hallelujah. Janari at the Alongo, Payaga, Mummy Mobu, Diga, Miliga, Polar job, Atema, Masibu Mobu, Shire. Do you pity Shire, Hitarashi? Todo Miliga, Polar job. Mamiyarora. Janoro be seated, a go less seated. Todo Carito ye a take hanjin job. Carito will get in champion a young tea to job. Lewaka Dana Sija la de Carito ye Tuiroga, Janoro Pico, a Pogani, Polite to job. Payata Kendi, Tuidole, Mamino. Yonji Duria Chamachinso, Era Pit. The gate Chamadaro Mountain, Edlopit, Todo. The gate Chamate a single young put, Nisin Niatanodi, that Shemo winning the Gune, she would chilani jarapit. That's a Marava. A lay at the appoint. A lay at the fruit of life of Bale. Chama Chelo Pureka. Janara did get also in Luda Pitaja. A pinny McKinsey Nango. Adanziani Palade inherited sin. A Muekan, a pity to no Masidi. Todo. Carito was young GJ up hit.
ကျွန်တော်တို့အဖြစ်ကိုဘုရားသခင်ကမမြင်တော့ဘူး။ဘာကြောင့်လဲသူ့ရဲ့သားတော်ရဲ့သွေးကိုပဲသူမြင်တယ်။ဒါကြောင့်ယုံကြည်ခြင်းဒီဖြောင့်မတ်ခြင်းနဲ့အမြဲတမ်းတွဲနေတယ်။ဒီကနေ့ချစ်တော်ကြီးကိုမောင်နှမတို့ခရစ်တော်ကိုယုံကြည်ခြင်းအပြင်ကျွန်တော်တို့ကိုဘုရားသခင်ဖြောင့်မတ်တယ်လို့သတ်မှတ်ပါတယ်။သတ်မှတ်တဲ့အတိုင်းဆက်ပြီးတော့ကျွန်တော်တို့အသက်ရှင်ဖို့ပဲလိုပါတယ်။ကဲသစ္စာဆောင်ခြင်းနဲ့အလေးရဲ့အသေးပွင့်တစ်ခွက်သစ္စာဆောင်ဒီသစ္စာဟာဘာသစ္စာလဲအလေးတရားလို့ခေါ်တဲ့ဥစ္စာအရှိကိုရှိတိုင်းဖြစ်နေတဲ့သစ္စာတရားမပြောင်းလဲတော့မြဲတော့တည်မြဲတော့သစ္စာတရားကျွန်တော်ထေရဘွာကဗုဒ္ဓဘာသာမှာတော့တည်မြဲတော့မရှိမြဲတော့အရာမရှိအလုံးဒီမမြဲတော့အရာအနိစ္စဖြစ်တယ်ဒါပေမဲ့ကျွန်တော်ပြောတဲ့ဒီအလေးတရားဒီနိစ္စသစ္စာဖြစ်တယ်ထာဝရမှန်ကန်တဲ့အမှန်တရားဖြစ်တယ်ထိုထာဝရမှန်ကန်တဲ့အမှန်တရားဒီဘယ်သူလဲဘာလဲယေရှုကပြောလဲငါဒီလမ်းခီးဖြစ်တမာတရားဖြစ်၏တဲ့တမာတရားဆိုသစ္စာတရားနဲ့အတူတူပဲသစ္စာနဲ့ကျွန်တော်ပြောကြည့်မယ်ငါဒီလမ်းခီးဖြစ်တမာတရားသစ္စာတရားလည်းဖြစ်အသက်လည်းဖြစ်ငါမအဘယ်သူမြခမဲတော်ထံသို့မရောက်ရအဲ့တော့ဒီမှာပြောနေတဲ့အလေးတရားဆိုတာခရစ်တော်တည်ဟူသောသစ္စာတရားကိုပြောတာဖြစ်တယ်ဟာလေလုယာခရစ်တော်ဒီသစ္စာတရားအမှန်တရားဖြစ်တယ်ခရစ်တော်ကိုရယူပိုင်ဆိုင်ထားတဲ့သူရဲ့အသက်တာမှာသစ္စာတရားရှိတယ်ကျွန်တော်တို့ရဲ့သစ္စာမို့ခရစ်တော်ကိုကျွန်တော်တို့ပိုင်တဲ့အတွက်ကြောင့်ခရစ်တော်ကကျွန်တော်တို့ကိုအုပ်စိုးတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့သစ္စာဒီသစ္စာတရားနဲ့တည်ဆောက်ထားတဲ့အသက်တာဖြစ်တယ်ဒါကိုပြောတာဖြစ်တယ်ဒါကြောင့်မလို့ချစ်တော်ကြီးကိုမောင်နှမတို့နောက်ဆုံးအချက်အနေနဲ့တင်ယူကြလို့ဆိုတဲ့စကားလုံးလေးကိုကျွန်တော်ပြောချင်ပါတယ်ဖယားသခင်ရဲ့အလိုတော်ဒီဘာဖြစ်တယ်လဲဆိုတာတင်ယူကြလို့တဲ့ဒီတင်ယူကြတယ်ဆိုတာကျွန်တော်တို့မသိသေးတဲ့ဟာမတတ်သေးတဲ့ဟာကိုတင်တာလို့ကျွန်တော်တို့ကထင်သွားနိုင်တယ်အဲ့လိုမဟုတ်ဘူးသူ့ရဲ့စကားလုံးကအဲ့ဒီဟာကိုပြောချင်တာမဟုတ်ဘူးသူ့ရဲ့မူရင်းမှာပဲdokimazo လို့ခေါ်တဲ့စကားလုံးဟာ dokimo ကနေလာတယ်တတုတစ်ခုတန်ဖြစ်ဖြစ်ငွေဖြစ်ဖြစ်ရွှေဖြစ်ဖြစ်တစ်ခုခုပေါ့နော်စစ်တလားမစစ်ဘူးလားအစစ်လားအတူလားသိချင်လို့ရှိရင်ဘာနဲ့စမ်းရတယ်လဲမီးနဲ့စမ်းရတယ်မီးနဲ့ရှို့မှအရေးပြောအောင်လုပ်ရတယ်အရေးပြောတဲ့ခါကျမှအစစ်နဲ့အတူကျွန်တော်သိနိုင်တယ်တတုရောလာလို့ရှိရင်အဲ့ဒီတတုတွေဟာနော်ပေါ်လာတယ်ဒါကြောင့်မလို့တတုတစ်ခုကိုစစ်တလားမစစ်ဘူးလားမှန်တလားမမှန်ဘူးလားခံတလားမခံဘူးလားဆိုတာစမ်းတတ်တဲ့အခါမှာသုံးတဲ့စကားလုံးဖြစ်တယ်အစမ်းတက်ခံတဲ့အရာစမ်းတက်တဲ့အခါအောင်မြင်သွားတဲ့အရာကိုတော့ documos လို့ခေါ်ပြီးတော့စမ်းတက်တဲ့အခါမအောင်မြင်မကောင်းတဲ့အရာရောနေတဲ့အရာဖြစ်တယ်ဆိုလို့ရှိရင် adokimos လို့သူတို့ခေါ်တယ်အဲ့တော့သူပြောနေတာဒါဆိုရင်ဘယ်လိုကျွန်တော်တို့အသိပဲကောက်မလဲဘယ်လိုကောက်ကြမလဲအလေးရဲ့အသီးဖြစ်တဲ့ခုနပြောပြတဲ့ကားပေါ်ခြင်းဖြောင်းမှတ်ခြင်းသစ္စာရှိခြင်းသစ္စာဆောင်တဲ့ဒီဥစ္စာဒီကျွန်တော်တို့တက်တာမှာရှိလာတဲ့အခါမှာကျွန်တော်တက်တာမှာရှိလာတဲ့အခါမှာနေ့စဉ်ကျွန်တော်တို့တွာလာလှုပ်ရှားတဲ့အခါဘဝခီးတစ်လျှောက်လုံးမှာအခက်ခဲပြဿနာဒုက္ခမျိုးစုံကျွန်တော်တို့ကြုံတွေ့ရမယ်ဘဝမုန်တိုင်းလို့ခေါ်တဲ့တကယ့်စိတ်ညစ်စရာဝမ်းနည်းစရာကြေကွဲစရာတွေလည်းအများကြီးကြုံရမယ်သို့တော်လည်းပဲခရစ်တော်ကိုတကယ်ယုံကြည်တဲ့ခရိယာစစ်ဘုရားသခင်တန်ရှင်သောဝိညာဉ်တော်ပါရှိတဲ့တက်တာနဲ့တက်ရှင်တဲ့ခရိယာတယောက်ဟာမုံလောကမုံတိုင်းပြဿနာဘယ်လောက်ပဲလာဘယ်လောက်ပဲထန်မပေတာပန်းပန်လျက်ပါဆိုပြီးတော့ခံနိုင်ကြီးရှိရ
the low cannon ye sheep or dread. Lay Jim Piro attention balu kind of pit. Then you jalo sura. Mata tera think kind of move. General sheepy hopi care. I got to canola Joare, General Cacholo Pure. The other horror to choop young leg as abona. Say I General young leg as I don't know. Pure. Dancing the wind, you know, jumping in Charlie. They make Chialadeka. It is only a PP Gong top Mataka, seniors yari, safety yari, Polama. Ah, General Ya, Korean Pidama, Nanda Yadu Pilari. Oh, Arab. Edelo, General Korean, a mere pure from machine, I know. I don't use the Ajiban rank to Wadla. Limiado, ma, near the Pio Nilo in Yabu. Pasta Garo, Mataka, Java, Papiama, Grom, looked at it. Since I know, Korean Pidata, all of Diame, a go simply me, Mare. The General Caro Biona, the Chuck, they are Hallelujah, a Mari Hoja, Balesra. Never hold on at home, Remala, the dollar pay me. Never Santa Jiva. Make sure Santa Jiva, I'm you with your jar. That they cannot do a heart. General didn't see boy or a sinky. No, General didn't meet somewhere on me. Oh, so a lot of people, I said, you're over. Come on, lady, pure jar, Catero. Who break that tema, Edlu Macanzai, say, Jed. General Biabu now. General Jensa jumped at a young singer. General Mima Lu Saline Tuara. In you with my second hand side, my daughter. The Nego Cap, Masha, Macango in tree. Camacone Nilation, the Kama Carre, not to choose you never pianade. Any chain, ma, piap, the hope with the Kushide. Jonathan, not only do I must say, Giat Yahora, Malay. Do you demand less so did my appear again? My nihilist shui. How cheating shui. How Mapoma so ready, my cheating the low puked up my demolished Swiss way June. To pure and telling you, now, Congo, no one at a pony jarima. I go up here and cheese or Jaka on the sea sheet. To one of the other cheese or Canzaro to a pure war. I mean, that's your picture to know. I meant the carpet and the carpet don't go to a time to the page, you know. Babylon. Tulu much on Macanzaya. Oh, Piazaki, two jet the loca on the seat on Peter to see it on Gong. General Jaravia, second I was whatever. Maraba. Tatikan is Roshidara Tatikana Mubao. Chumchelo of your house, I know them Simon. Tatikan is a Carreto, Ataco Atikan Yera. Carreto ye Tisadia, Carreto ye Manganjin, Carreto the Payapit, getting some pities red jungle, Ataco Atikan Pure Jareluri, no Hojareluri, no Attention Piare Lurigo, Tete Candelo, Cora Pit. Kero, General Koreanima, Teta, Korean Kid and need I pure, Jansa Pedoma. Ama Kamatabu. No, like don't do the Pioyame, Shuyame, Chatayame, you shoot the cars of Pio Budula. The Kama of your boo, Babiole. No, like don't do the Mimico Nyempe, you ha. Lewaka time tambi, Nayame. Create the promise beta, Gadi beta, Gara in Tambobe. No, like the Gara in Tayame. Todo Chatometsu. God in being sweet Pulame, hallelujah. God in the Baba sweet machine. No cross, no crown. Cross go ye telureha, now some Gamboma, sweet Pune sometime. Dabi me cross Mapabene, sweet Pu machine. Cookie Luria, Japan's. No pasta ji scholar ji. Tell ye salubo. To a saddle ye. No handle on the cross.
ကိုခေတ်လူတွေကဘာမဆို handle ပိုင်းကင်လို့လွယ်တယ်လေဝါကပိုင်းမှာ handle မပါတဲ့အတွက်ကြောင့်ထမ်းရတယ်ဒါပေမဲ့မထမ်းချင်ကြဘူးဘာလို့ချင်လဲ handle တတ်ချင်ကြတယ်အဲ့လိုနည်းနဲ့မရဘူးဒါကြောင့်ခရိယာဆိုတာဟာဒုက္ခတွေ့ရမယ်ပြဿနာကြုံရမယ်တော့အရှုံးမပေးဘဲနဲ့ဖယားသခင်ရဲ့တကောအဖြစ်အဲ့ဒီအရာတွေကိုကြော်လွှားပြီးတော့အနိုင်ယူတဲ့အသက်တာကိုပြောတာဒုက္ခကြုံရမယ်ခံရမယ်ကြော်လွှားနိုင်ရမယ်အဲ့ဒီလိုကြော်လွှားနိုင်ဖို့ကိုဖယားသခင်လာဒါကြောင့်မလို့ရှင်ပေါလုကပါပြော I can do all things through Christ who strengthens me ငါကိုခွန်အားနဲ့ပြည့်စေသောခရစ်တော်အဖြစ်ခပ်သိမ်းတော်မူကိုငါသက်စွမ်းနိုင်၏I can do ဒါပါကြောင့်လေခရစ်တော်ရဲ့တကူနဲ့အဲ့ဒီလိုအစစ်ရှင်ပေါလုလိုအစစ်ရောက်သွားတဲ့လူကိုဒီမှာပြောနေတဲ့ဒေါခိမာဇောတတ်တူကိုစမ်းတဲ့အခါအောင်မြင်သွားတဲ့အသက်တာမျိုးကိုပြောတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီဒုက္ခခံရမယ်ပြဿနာတွေ့မယ်အန္တရာယ်ကြုံရမယ်ဒါပေမဲ့ယုံကြည်သူခရိယန်ဒီစိတ်ဓာတ်မကြရဘူးခရစ်တော်ကိုအားကိုးမှကျွန်တော်ဒီတော်လှန်ပြီးနိုင်ရမယ်အဲ့ဒါလို့တော်လှန်ပြီးတော့အနိုင်ယူနိုင်အောင်တင်ကြလို့တဲ့ဟာလေလုယာအရန်ကောင်းနော်ကဲအဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်တခုပြောပြချင်တာလေးက Robert Louis Dabney ရဲ့အကြောင်းလေးပြောပြချင်တယ်သူကသူ့ဦးလေးသူ့အမေရဲ့အကိုတယောက်ရှိတယ်ရှင်းနေကြီးဖယားကယူမဆိုင်ဘူးအဲ့ဒီဖယားတရားမယူစောတော်စောကားတယ်ခရိယန်တွေပဲထင်သေးတယ်သူညီမခရိယန်ဖြစ်တဲ့ခါတော့မျိုးမျိုးနေတယ်ဆိုတော့ရှင်းနေကြီးကမိမမရဘူးမိမမျိုးပျော်ပါနေမှာအသက်ကြီးလာတဲ့ခါယောဂါတွေရလာတဲ့ခါချူချလာတဲ့ခါကျတော့တယောက်တည်းနေလို့မရတော့အဲ့တော့သူညီမစီမှာတွားကတ်နေလိုက်တယ်သူညီမကလည်းကိုဆိုတော့အခန်းတစ်ခန်းပေးတယ်သူညီမမှာတားတယောက်နဲ့တမီးတယောက်ရှိတယ်တားကပါစတာတမီးကတော့ကျောင်းသူရိုးရိုးပဲအဲ့တော့ပါစတာပြည့်တဲ့သူ့ရဲ့တူကဦးလေးစီမှာတွားလဲတရားတွေဟောနောက်ကောင်းလို့ရစာအုပ်တွေငါစာအုပ်တွေဝယ်ပေးရော်ဒီယိုစာတွေဖတ်ကြည့်လိုက်တရားတွေဖတ်ကြည့်လိုက်ဒီနေ့ကျတော့နားလည်လာမယ်စသည်ဖြစ်ပေါ့လေ तू အဲ့လိုပဲနောက်သူညီမကလည်းတက်နိုင်တော့ဒီအဲ့ဖိုးရဲ့ဦးလေးကြီးကိုတက်နိုင်တော့ तू ပြုစုတယ်အဲ့လိုလေဒီနေ့ကြာတဲ့ခါကျတော့အဲ့ဒီသူ့ရဲ့ဦးလေးကမမျောလင်းပဲနဲ့ဟဲ့တူလေးမင်းတို့ဘုရားเจ้าမှာငါတက်တိခံချင်တယ်ကွာတဲ့ဘာဖြစ်လို့လဲငါခရိယန်ဖြစ်နေပြီထင်တယ်ငါစိတ်တွေပြောင်းလဲနေပြီဟုတ်လားဘယ်လိုနေလဲဆိုတခင်ရှိကိုငါမြင်ရတယ်တခင်ရှိကိုလည်းငါယုံသွားပြီဒါကြောင့်အဲ့ဒီအကြောင်းကိုလူတွေစီမှာငါတက်တိခံရမယ်ရတာပေါ့ဒီတင်းလေးဟုတ်ပြီစိတ်မှာတင်းနေနေမှာသူလေးကိုထိုင်ကဲပြိတ္တကိုပြောတာပေါ့ကဲဒီကနေ့ကျွန်တော်ဦးလေးရတက်တိခံမှာဖြစ်တယ်အလုံးနာတော်ကြပါမတမစိတ်ဝင်စားရှိတယ်သူကရင်တော့ဖះမယုံဘူးပါပြောမှကဲဦးလေးလာပါဆိုတော့တိုင်တော့နာတော်သူစိတ်ထဲမှာတော့ငါရဲ့တူလေးကဒီလိုတရားဟောလို့ငါတူလေးကစာအုပ်ကောင်းတွေပေးလို့ဒီလိုကနေဘယ်လိုဖြစ်လာတယ်ဆိုတော့ပါလာမယ်ငါနာမည်ပါလာမယ်ဆိုမှသူ့နာမည်ပါဖို့မျောလင့်နေတာအားရပါရဒါပေမဲ့တူလေးကတိတ်ခါနဲ့သူ့ရဲ့တူတခါတော့မပါဘူးဖြစ်နေတယ်ဘယ်လိုပါလဲဆိုတော့သူ့ညီမအခုတော့ကျွန်တော်ဖြစ်လာတာဟာကျွန်တော်ရဲ့တူမလေးကြောင့်ဖြစ်ပါတယ်ဆိုတော့အဲ့တူလေးမပြောတူမလေးသူကြားကျင်တာပါစာကြားကျင်တာသူတရားဟောတာလေးနဲ့စာကောင်းပေးတာလေးနဲ့သူအောင်မြင်တာကိုသူဖြစ်ကျင်တာဒါပေမဲ့သူအဲ့ဒါကိုမကြားဘူးကျွန်တော်ဒီလိုဖြစ်လာတာကျွန်တော်တူမလေးကြောင့်ဖြစ်ပါတယ်ကျွန်တော်ဟာအရန်ကြီးများတဲ့လူဖြစ်တယ်တမင်မျိုးလူတွေနဲ့လည်းတက်ဖို့လည်းလွယ်တယ်လူမဟုတ်ဘူးကျွန်တော်သိတယ်ဒါပေမဲ့တလောက်ကြီးများမှတလောက်အပုပ်ဆိုတဲ့ကျွန်တော်တူမလေးကအမြဲတမ်းတီးခံပြီးတော့ပြောင်းရွှင်နဲ့ကျွန်တော်ကိုပြုစုတော့ကျွန်တော်ကြီးနဲ့ကြာလာတဲ့ခါကျတော့ကျွန်တော်သူ့ကိုမမြင်ရပဲနဲ့တနေ့တော့ပြောမတဲ့တခါတခင်ယေရှုကိုကျွန်တော်မြင်လိုက်ရတယ်ဟိုက်ဟာဒီတော့တူမလေးနဲ့တခင်ယေရှုနဲ့ရှိနေချက်ချင်းမိုင်းနဲ့ကျွန်တော်နောက်တရရလာမှာ
ကျွန်တော်ခုလိုဘောနကင်ဖြစ်သွားတာပါလို့ပြောလိုက်အဲ့တော့ကျွန်တော်တို့ရဲ့အလင်းကိုလင်းလိုက်တဲ့အခါမှာလူအများစုကထင်ကြတယ်ကျွန်တော်သိတော်တဲ့အမျိုးသမီးတယောက်ကျွန်တော်ပြောဘူးတယ်ဆရာဝီလျံကတော့ကျွန်မအားကြတယ်ဘာဖြစ်လို့လဲဆရာကောင်းမြေပုံရောက်ရင်တော့ရွှေတရဖူတွေရများပါပဲနော်စောင်းလို့ကုန်မလားမသိဘူးလေဘာဖြစ်လို့ဆရာတလောက်လောက်မှုတော့စမ်းတာဟာဒီလိုလည်းရမှာပဲဟိုကျွန်မတော့မရဘူးထင်တယ်အေးမထင်တဲ့လူကပိုရမယ်ပြန်တိုင်းပြောမယ်နော်ဆရာတို့ဒီမှာလူတွေရှိမှတွေလှုပ်တဲ့လူတွေဟာဘာနဲ့တူလဲဆိုတော့အားလုံးမြင်ရတာမြင်ရတဲ့အတွက်ကြောင့်မလို့တာဖြစ်နေကြတာမမြင်ရတဲ့လူတွေရဲ့ရွှေနဲ့တူတဲ့တကယ်စစ်မှန်တဲ့တတ်တုအမှန်ဖြစ်တဲ့ယုံကြည်သူတွေရှိတယ်ကဲဒီကနေ့ကျွန်တော်ပြောချင်တာတချို့လူတွေပြောကြဟာမှုတော်ဆောင်မယ်ဆိုရင်တရားဟောရမယ်မဟုတ်ပါဘူးမှုတော်ဆောင်ကျမ်းစာတက်ရမယ်မဟုတ်ပါဘူးဒီကလေးမလေးဟာတရားတစ်ချက်မှမဟောပါဘူးသူမှလောက်เสียရှိတာလေးကိုခရိယန်တယောက်ရဲ့ဟိုဒီလောက်เสียလေးတွေကိုတကယ်ပဲချစ်ချင်းမြတ်တာအပြည့်ဝစေနာအပြည့်ဝနဲ့တဲတယ်လို့ပြုစုလိုက်တဲ့အခါမှာအလုံးလုံးနေသူ့ရဲ့အမှုအရာသည်သူ့ရဲ့ကောင်းသောအကျင့်သည်အလင်းကဲ့သို့ဖြစ်ပြီးတော့သူ့ဦးလေးကိုအဲ့ဒီအလင်းရိုက်ချလိုက်တဲ့အခါမှာသူ့ဦးလေးပြောင်းသွားတာဖြစ်ပါတယ်အဲ့ဒီအမှုကိုလူတိုင်းကျွန်တော်တို့ဆောင်ရွက်နိုင်ပါတယ်ဒီမှာရှိတဲ့တင်းတို့တင်းသားတိုင်းထောကလေးမကဲ့သို့အားလုံးဒီသာသနာပြုနိုင်ကြပါတယ်အရောက်တိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေအာမင်
sun.